စံသစ်တဲ့စိတ်ကူးအကြံဉာဏ်တွေနဲ့လက်တွေ့အကောင့်တွေပေါ်ဆောင်ရွက်ခြင်းကြတဲ့လူငယ်တိုင်းအတွက်စီးပွားရေးလုပ်ငန်းတစ်ခုထူထောင်နိုင်ဖို့ခွင့်ရရှိနိုင်မဲ့ Startup Weeknet ရန်ကုန်ပြိုင်ပွဲကိုဒိုဝင်ဘာလ18ရက်နေ့ကနေ20ရက်နေ့အထိရန်ကုန်မြို့လှိုင်မြို့နယ်ရှိ MN City Park ကနောင်ဟတ်ခမ်းမမှာပြုလုပ်သွားဖို့ရှိနေပါတယ်။အောက်တိုဘာလ31ရက်နေ့ကရန်ကုန်မြို့ City Star Hotel မှာ Startup Weeknet ရန်ကုန်ပြိုင်ပွဲအကြောင်းနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ။ဒီ program ရဲ့အဓိကရွေးချယ်တာကခုနကစွန့်ဦးတချင်ကိုစိတ်ဝင်စားတဲ့လူငယ်တွေရဲ့စမ်းသစ်တဲ့အကြံဉာဏ်တွေ idea တွေကိုတကယ့်ကို execution level ရောက်သွားတယ် business level ရောက်သွားအောင်ကျွန်တော်တို့ကကူညီပံ့ပိုးပေးတယ် platform တွေလုပ်ပေးတယ် connection တွေရှာပေးတဲ့ပွဲဖြစ်ပါတယ် startup week နဲ့ရန်ကုန်ပြိုင်ပွဲကိုရန်ကုန်မှာပထမဆုံးအကြိမ်ကျင်းပတာဖြစ်ပြီးကမ္ဘာတစ်ဝှမ်းမှာပြုလုပ်မဲ့ global entrepreneur week ပြိုင်ပွဲအတွင်းကျင်းပတာဖြစ်ပါတယ်ဟိုအဓိကရွေးချယ်တဲ့ပိုင်းသုံးပိုင်းကကျွန်တော်တို့ကcustomer validation ပေါ့နော်အလုပ်ငန်းတစ်ခုလုပ်မယ်ဆိုရင်ကိုယ့်ရဲ့ customer ကိုတည်ချာသိပြီလားဒုတိယပိုင်းကကျွန်တော်တို့ဆိုတော့ဒီပေါ့နော်ဆိုတာဘယ်လိုမျိုးဒီကောင်လုပ်မယ်ဆို prototype ပိုင်းပေါ့နော်တို့ရတကယ်တမ်း execution ပိုင်းမှာတို့ဘာတွေပြင်ဆင်ပြီးွားရည်လဲနောက်တတိယပိုင်းကကျွန်တော်တို့ကဘာဆို business validation အဲ့တော့တို့ကဒီ business ကိုလုပ်မယ်ဆိုရင်တို့ဘယ်လိုမှန်းထားလဲပေါ့နော်အဲ့ဥမာဆက်စားခြင်းမှာတို့အနေနဲ့ကဘာတွေလုပ်ဖို့လိုလဲဥမာသူဆိုတာဟိုဝန်ထမ်းခန့်ဝန်ထမ်းပြန်လို့မယ်နောက်ဘလိုမျိုးမှာဒီ facility လေးလိုမဲဆိုတဲ့အပိုင်းနေနောက်ပြီးအလားတွေသူဘလိုမျိုး acquire လုပ်မဲပြီးွားရဆိုသူတို့က revenue ပေါ့နော်ဘလိုမျိုးငွေစားရှာပထမဆုံး customer 100ကိုသူဘလိုရှာကြမလဲဆိုတဲ့ business plan လေးတွေအဲ့ပိုင်းကိုကျွန်တော်ဥစားကြည့်ပါတယ် Startup Week နဲ့ရန်ကုန်ပြိုင်ပွဲကို November 18ရက်နေ့ကနေ20ရက်နေ့အထိကျင်းပမဲ့ဒီပြိုင်ပွဲမှာအနိုင်ရရှိမဲ့အဖွဲ့၃ဖွဲ့ကိုလုပ်ငန်းစတင်ဆောင်ရွက်နိုင်အောင်၃လအထိအထောက်ပံ့နေပေးသွားပြီးယင်းဤမြောက်နံသူတွေနဲ့ချိတ်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ